မန္တလေးပြောရရင်တော့ဒီတိုင်းပြည်ရဲ့ဟိုစီးပွားရေးကဏ္ဍတစ်ခုအတွင်းနဲ့ကျွန်တော်ကြာဆင်းလာတဲ့အခါကြတော့ပေါ့ဒီကျွန်တော်တို့ဥပညာရှင်ပိုင်းမှာလည်းဥပညာအလုပ်တွေကနည်းနည်းလေးခက်ခဲတွေအရင်ထက်ပိုပြီးများလာတာပေါ့ဗျာများလာတဲ့အခါကြတော့ပြီးတော့တက်ကြီးလာတဲ့အခါကြတော့လူရှင်တော်တွေကအလုပ်တွေမလုပ်နိုင်ဘူးကျမရေချိုးတက်လာတဲ့အခါကျတော့သူတို့အတွက်အခက်အခဲတွေအများကြီးရှိတယ်။အဲ့အတွက်ကိုကျွန်တော်တို့ကနေပြီးတော့တစ်ဖက်တစ်လမ်းကနေပြီးကျွန်တော်တို့လည်းမချမ်းသာဘူး။မချမ်းသာတဲ့အခါကျတော့သူတို့လူချင်းတဲ့အလူရှင်တွေရဲ့ပြီးတဲ့အခါကျလူရှင်တော်ရဲ့စူပေါင်းပြီးတော့ကျွန်တော်တို့ရဲ့အမှုပညာနဲ့ကျွန်တော်တို့ရဲ့ခွန်အားလေးတွေနဲ့ပေါ့ကိုယ့်ရဲ့အဖေဆရာတွေကိုဒီလိုမျိုးတစ်နှစ်တစ်ချိန်ကတော့ဝင်ရတဲ့အတွက်ဒီအတွက်တော့ကျွန်တော်တို့ဝမ်းသာပါတယ်ဗျာ။ဟုတ်ကျွန်တော်တို့ဒီဟွာပေါ့ကိုချိန်မြောက်ဆိုတာကျွန်တော်ဒီဟွာတွေကိုကတော့တာပေါ့ဗျာ။ဒီတက်ကြီးလူရှင်တော်တွေကိုကတော့တဲ့အချိန်ကြီးကတော့ကျွန်တော်ကိုချိန်မြောက်ပေါ့။ဘောလုံးပွဲအနေနဲ့ဆိုရင်ကျွန်တော်တို့ကဒါဟော၄ချိန်မြောက်လောက်ရှိပြီဗျာ။အဲ့ဒီခါကျတော့ဒီကျွန်တော်တို့ပါဝင်လာတဲ့သူတွေကတော့ပထမတော့ကတော့လူရှင်တော်ကြီးပဲတည်တံ့လို့တာ။နောက်ပိုင်းဆိုပြီးခဲ့တဲ့နှစ်ကဆိုရင်ဖြူဖြူထွေးတို့ baby mom တို့ပါတဲ့ဒီကညာပြူအသင်းပေါ့ baby star အသင်းဆိုပြီးသူတို့အသင်းလေးတွေပါပါလဲ။ပြီးတော့တခြားအမှုပညာတွေတွေကလည်းတခြားကျွန်တော်တို့နဲ့ရင်းနှီးတဲ့ပတ်သက်တဲ့အမှုပညာရှင်တွေကလည်းဒီပွဲကိုလာပြီးတော့အားလုံးပူးပေါင်းပါဝင်ကြတယ်ပေါ့ဒါကတော့ကျွန်တော်တို့အတွက်ခြေနဲ့အားရစရာကောင်းပါလေဗျာမတိုင်းပြောရတာကျွန်တော်ကဒီအမှုပညာလွယ်ကျွန်တော်ဘာမှမလုပ်တတ်ဘာမှမလုပ်တတ်တဲ့အတွက်ကျွန်တော်မှစိုက်ခန်းနေဆိုလည်းအဆင်ပြေမှာမဟုတ်ဘူးပြီးတော့တခြားစီးပွားရေးလုပ်ဆိုလည်းကျွန်တော်တို့ကအားနာတတ်တယ်ဗျာအားနာတတ်တဲ့အခါကျတော့ဂျန်နေဟာရောင်းလဲကျွန်တော်အကျွေးချတာနဲ့ကျွန်တော်လည်းစီးပွားဖြစ်မှာမဟုတ်ဘူးအဲ့တော့မူရင်းကြတော့ဗာပြောလဲဆိုကိုယ့်ရဲ့မိသားစုကရှာထားတဲ့အားလေးပဲကျွန်တော်ချိုးချန်ချေတော့ပြီးစားရတယ်အဲပြီးလို့ရှိရင်ကျွန်တော်တို့ရှိတဲ့ပွဲလေးတွေပေါ့ရှိတဲ့ပွဲလေးမှာရတဲ့ဝင်မှုလေးနဲ့ပဲကျွန်တော်တို့တွေအဆင်ပြေသလိုလေးကျွန်တော်တို့ကနေထိုင်ရတာပေါ့ဒါကတော့ဟိုပွဲရသည်မဆမချင်းတော့ဒီတိုင်းလေးပဲကျွန်တော်တို့ကနည်းနည်းလေးသွားရမယ်ထင်တယ်ပွဲရသည်စရင်တော့နည်းနည်းဒီတဲ့ပို့ပြီးတော့ကျွန်တော်တို့ဝါဝဖြိုးဖြိုးပို့ဖြစ်လာမယ်ထင်တယ်ကျွန်တော်တို့မမရရဆိုရင်တော့အဓိကဗီဒီယိုလောကပေါ့ဗီဒီယိုဈေးကွက်စပြက်ကလေးကကျွန်တော်တို့ဒီပေါ့အမှုပညာသမားတွေတော်တော်ပိုခက်ခဲလာတယ်အားတော့အဲ့ဒါကတော့ကျွန်တော်တို့အသိပဲဗျ။ဘာလို့ဆိုဒီအဓိကတော့ကျွန်တော်တို့ကရုပ်ရှင်ဒီလောကထက်ဆိုင်ဗီဒီယိုလောကကိုပို့ပြီးမှီခိုရတဲ့အမှုပညာရှင်တွေပိုများတယ်။ဘာလို့ဗီဒီယိုကားတွေကအများကြီးရတယ်တပတ်ဆိုရင်တရက်ထဲနဲ့နှစ်ကားလောက်အရင်တော့ထွက်ကြတာလေနှစ်ကားသုံးကားထွက်ကြတယ်ခုနောက်ပိုင်းကျတော့ဒီဈေးကွက်ကြီးတစ်ခုမရှိတော့ဘူးဆိုတဲ့အခါကျတော့ကျွန်တော်ရုပ်ရှင်မှာကျတော့လေကျွန်တော်တို့ကများများဆဆကျွန်တော်တို့ကရိုက်တာမို့ပြီးတော့ရိုက်ပြီးသားကားတွေကလည်းစင်စာမှာအများကြီးရှိနေသေးတဲ့အခါကျတော့နောက်ထပ်ရိုက်မဲ့လူတွေကအဆင်မပြေသေးဘူးပေါ့ဗျအဲ့ဒီအခါကျတော့ဗီဒီယိုလောကစပြက်ကလေးကကျွန်တော်တို့ရစပြီးခက်ခဲတာလို့ကျွန်တော်တို့ထင်ပါတယ်ဗျ